အစ္စရေးနိုင်ငံကတိမ်းနဲ့ချီတဲ့လိန်တူချစ်သူတွေဟာတနင်္ဂနွေနေ့ကမြို့တော်ထဲအဝေးလမ်းတွေပေါ်ကိုထွက်လာကြပြီးမကြသေးခင်ကမှပြတ်ထန်ခဲ့တဲ့အငှားကူဝန်ဆောင်မှုကိုတားဆီးတဲ့အပေါ်ကန့်ကွက်ဆန္ဒပြခဲ့ပါတယ်။ဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကလိန်တူစုံတွဲတွေအတွက်အငှားကူဝန်ဆောင်တဲ့ကိစ္စကိုဥပဒေပြုပြတ်ထန်ပေးမယ်လို့ကတိပေးခဲ့ပြီးမှသူ့ရဲ့အစွန်ရောက်ဂျူပါတီရဲ့ကန့်ကွက်မှုကြောင့်မဲမပေးပဲကန့်ကွက်ခဲ့တာမျိုးလူအများစုကဒေါသဖွက်ခဲ့ကြပါတယ်။တက်တန့်ရောင်အလံတွေကိုဝေ့ရန်ပြီးလိန်တူချစ်သူတွေနဲ့သူတို့ကိုထောက်ခံသူတွေဟာဖဲအာဘေးနဲ့တခြားမျိုးတွေမှဆန္ဒပြခဲ့လို့အဝေးပြေးလက်မှတ်တွေတောင်ယာယီပိတ်ဆို့သွားခဲ့ရပါတယ် We came here to say to Benjamin Netanyahu the prime minister that is enough ဒီလိုမျိုးရောက်လာတာက Benjamin Netanyahu ကိုတော်လောက်ပြီလို့ပြောချင်လို့ပါသူတို့နေတာကဂီးတွေကိုဘေးဖယ်အာရက်တွေကိုဖယ်ခြင်းဒီမိုကရေစီမဆန်ဘဲကမ္ဘာကြီးကိုတော့လူမျိုးစုံဝါဒစုံကျင့်သုံးနေပါတယ်လို့ဘညာဖိဖြန့်နေတာပါပဲဟဲအဘီရဲ့မြို့လည်းကောင်ရာဘင်ရင်ပြင်မှာဆန္ဒပြသူတွေထောင်ပေါင်းများစွာနဲ့ပြစ်ကျက်နေတယ်လို့ဂျေရုဆလင်ကနေတန်ယာဟုရဲ့အင်တဝိုက်မှာလည်းယာနစ်ချီတဲ့ဆန္ဒပြသူတွေကန့်ကွက်ခဲ့ပါတယ်။တန်းသူညီများရဲ့အတွက်တောင်းဆိုနေကြတဲ့ဆန္ဒပြသူတွေကအစ္စရေးရဲ့လီဘရယ်ဝါဒကိုတတ်ခဲတဲ့ဥပဒေတွေမကြတိခင်ကပြတ်ထန်ခဲ့တဲ့အပေါ်မကြည်မနက်ဖြစ်နေကြတာပါ။အစ္စရေးနိုင်ငံဟာကမ္ဘာပေါ်မှာလိန်တူချစ်သူစုံတွဲတွေအများဆုံးလာရောက်လည်ပတ်တဲ့နေရာအဖြစ်သတ်မှတ်ခံထားရကအခုတော့လိန်တူချစ်သူတွေကိုဖမ်းဆီးတပ်ဖြတ်အပြစ်ပေးတဲ့အာရဗ်ကမ္ဘာကမွတ်စလင်နိုင်ငံတွေနီးတူဖိနှိပ်ထုတ်ချက်မှုတွေတိုးမြင့်လာနေတယ်လို့ဆန္ဒပြသူတွေကစွပ်စွဲနေကြပါတယ်။အစ္စရေးနိုင်ငံမှာလိန်တူချစ်သူတွေဟာစစ်တပ်အတွင်းနဲ့ပါလီမန်ထဲအမှုထမ်းခွင့်ရှိပြီးဖြောပြေးရေးကဏ္ဍမှာထင်ရှားကြော်ကြားသူအများစုကလည်းလိန်တူချစ်သူတွေဖြစ်နေပါတယ်။